မင်္ဂလာပါလူကြီးမင်းတို့ကျွန်တော်တို့ရှမ်းပါကျွန်တော်နေ့ပြပြချင်တဲ့အကြောင်းလေးကတော့Facebook ကခရိတ်လုံးနေပေါ့နော်2017မှာFacebook ကခရိတ်လုံးနေဆိုတော့ပြပြချင်မလို့တော့ဘူးလူတိုင်းလူနေပါကFacebook ကခရိတ်လုံးနေလုံးလုံးနေကိုတည်နေကြတယ်အတိုးတော်ကျွန်တော်လက်ရှိညီမနိုင်ငံမှာFacebook နဲ့ပတ်သက်ပြီးပါတယ်ဖြစ်နေလဲဆိုတော့ကျွန်တော်အရင်လို့Facebook ကိုအလွယ်တကူဖွင့်လို့မရတော့ဘူးအပွင့်သွားပြန်လို့လဲကျွန်
ီးတယ် password တော့မသိဘူးကျွန်တော် forgot password နဲ့တွားတယ်ထို့အခါကျွန်တော် try get leader ပြတာမျိုးတွေ OTP code မကြတာမျိုးတွေအဒါမျိုးတွေကိုကြုံတွေ့နေရတယ်အလုံးတိုင်းလို့လို့တော့ဒီ error တွေကအလုံးတိုင်းလို့ဖြစ်နေတာမျိုးပေါ့အချို့ချို့တော့လူတွေကတော့အဆင်ပြေကြတယ်အချို့ချို့တော့လူတွေအဆင်မပြေကြဘူးဒီ video လေးကတော့အဆင်မပြေတဲ့သူတွေပေါ့နော်ဒီ video လေးမှာဒီ error ရဲ့ solution ကပါတယ်ဆိုတော့ကျွန်တော်ပြပြပေးမယ် Facebook account ကိုပွင့်သွားရင်ဘယ်လို activate လုပ်ရမလဲ OTP code မကြခဲ့လို့ရှိရင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ပြပြပေးပါမယ်ပေါ့နော်ဒီလို TV လိုလေးကလူကြီးမျိုးတွေတကယ်ကို informative ဖြစ်ခဲ့မှာဆိုလို့ရှိရင်ကျွန်တော် video လေးကို like share လေးလုပ်ပေးကြပါဒီလိုမျိုး informative video လေးကိုနောက်ထပ် select ကြည့်ရှုနေတယ်ဆိုလို့ရှိရင်ကျွန်တော် account လေးကို follow လုပ်ပေးကြပါဆိုတော့ solution လေးကိုကျွန်တော်တို့ like လုပ်ကြည့်လိုက်ကြအောင်နော်โอเคปรมาภูมินี่พี่เราโฟนเนี่ยมาดี www.go ဆိုတဲ့ private browser လေးကိုတော့ထည့်သွင်းထားဖို့လိုပါတယ်ဒီ www.go private browser လေးကိုတော့ကျွန်တော်တို့ play store အဆင်ပြေလူကတော့ play store ကနေပြီးတော့တော် download ရတယ်လို့ play store အဆင်ပြေတဲ့လူကတော့ browser တစ်ခုခုကနေပြီးတော့ဒီ app to down website ကနေပြီးတော့တွားပြီးတော့ download ရပါတယ်ဒီ website ရဲ့ link ကိုကျွန်တော်ဒီ comment section အောက်မှာ link ချပေးထားပါမယ်အဲ link ကနေပြီးတော့လည်း directဝင် download ရပါတယ်။ဟုတ်ကဲ့။သုံးသိန်းနဲ့ VPN လေးရဲ့ VPN လေးကတော့ဒီ WinScript လို LINE VPN လို Tele လုံးလို Crane လို TVPN လေးခုတွေကတခုတော့သုံးမိသေးပါတယ်။ကျွန်တော်လက်ရှိသုံးနေရတော့ Tele လုံး VPN ပါ။ဟုတ်ကဲ့။ကျွန်တော်တို့တက်တွက်ကိုတော့အရင်စာဝင်လိုက်ပါမယ်။အဲ့ဒီ WinScript ဆိုလို့ရှိရင်ကျွန်တော်တို့ဒီ URL ဘာမှာကျွန်တော် sign in favor ဆိုပြီးတော့ရိုက်ချလိုက်ပါမယ်။ရိုက်ချရင်တော့ပထမဆုံးကြာလာမယ်။ဒီ website ပေါ်တော့ login into facebook အဲ့ဒါကိုရှက်ဝင်လိုက်ပါမယ်ဒီလို interface လေးပေါ်လာပြီဆိုတော့ကျွန်တော် login မျိုးလို့တဘောပေါ်မှာပါကျွန်တော်တို့ facebook application တွေကဖွင့်တဲ့ပုံစံမျိုးတိုင်းပဲ facebook account ဖွင့်တာပေါ့နော်ဒါပေမဲ့မတူညီတဲ့ချက်တွေကပါလေဆိုတော့ကျွန်တော်ပြပြပါမယ်ဆိုတော့ကျွန်တော် create account လေးကိုကျွန်တော်နှိပ်လိုက်မယ်ဆိုတော့နာမည်နေရာမှာကျွန်တော်အဆင်ပြေတဲ့နာမည်တစ်ခုပေါ့and may mommy sorry mommy national ตัวไล่มั้ยကျွန်တော်မွေးတက်ကလေးကိုတော့ကျွန်တော်အမားပဲထည့်လိုက်မယ်ရအမားထည့်လိုက်ရပါတယ်အမားထည့်လိုက်ရတယ်အမားထည့်လိုက်ရเนาะအဆင်ပြေရလေးထည့်လိုက်ပါရပါတယ်ဆိုတော့ national ตัวခြင်းနေဆိုတော့ဒီ ID နေရာမှာ ID နေရာမှာကျွန်တော်ဖုန်းနံပါတ်နဲ့ပဲကျွန်တော် create လုပ်ပြမယ် gmail နဲ့ create လုပ်ခြင်းလို့ဆိုလို့ရှိရင်ထို့ gmail ကအရင်တော့က facebook နဲ့ link မဖြစ်ရဘူး gmail account တကောက်အစ်စ်ဖြစ်ရပါမယ်ထိုနည်းလည်းကောင်းမယ်ဖုန်းနံပါတ်နဲ့ဖွင့်မယ်ဆိုလို့ရှိရင်တော့ single အတစ်ဖြစ်ရပါမယ်ကျွန်တော်ဒီနေရာမှာ suggest လုပ်ချင်တာကဒီ Facebook account ကိုဖွင့်တော့မယ်ဆိုလို့ရှိရင်ဖုန်းနံပါတ်နဲ့အရင်ဖွင့်မှာအကောက်ပွင့်သွားပြီးမှကိုကြိုက်တဲ့ Gmail နဲ့ link ပြန်လုပ်ပါဟုတ်ကဲ့ဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ကျွန်တော် 09 နဲ့ edit လုပ်ပြီးတော့ကျွန်တော်တို့တွားကြပါတယ်ရခုတော့မရတော့ပါဘူးကျွန်တော်မြန်မာနိုင်ငံရဲ့ country code ဖြစ်တဲ့ +959 ကို update လုပ်ပြီးမှတွားမှတ်တမ်းနေအဆင်ပြေပါတော့မယ်။နောက်ခုကကျွန်တော်တို့ Facebook user တွေပေါ့နော်ကိုယ့်ရဲ့ ID ကိုမှတ်မိတဲ့ password ကိုမေ့နေတဲ့လူတွေကလည်းကျွန်တော်တို့ forget password နဲ့တွားပြီးတော့ကျွန်တော်ဒီနေရာမှာ +959 ကို update လုပ်ပြီးရောကိုယ့်ရဲ့ account ကို login ပြန်ဝင်လို့ရပါတယ်။ဆိုတော့ကျွန်တော်ဒီမှာ +959 နဲ့ကျွန်တော် phone number update တစ်လုံးနဲ့ကျွန်တော် login ဝင်လိုက်ပါမယ်။ဆိုတော့ nash နဲ့ကျွန်တော်တွားလိုက်ပါမယ်။ကျွန်တော် mail နဲ့တွားမယ် nash okay password နေရာမှာလည်းကျွန်တော်တို့ဟို weak ဖြစ်တဲ့ password တွေမထည့်နဲ့ပေါ့နော်ကျွန်တော်လည်း strong ဖြစ်တဲ့ password တွေကိုထည့်ပါဆိုတော့ strong ဖြစ်တဲ့ password တွေကဘာကြီးလဲဆိုတော့ကျွန်တော်တို့ဟို alphabet အကြီးတေပြီးရှင် number ပြီးရှင်ကျွန်တော်တို့ဒီ symbol တွေပေါ့နော်အဲ့သုံးခုကိုကျွန်တော်တို့ mix ရိုက်ပြီးတော့ကျွန်တော် password တစ်ခု create လုပ်ပါအနည်းဆုံးက၈ချောင်းနဲ့အထက်၈ခု၈ခုနဲ့အထက်ရှိနေရမှာနော်ကျွန်တော်ဒီမှာ create လုပ်တာတစ်ခုတော့ရှိတယ်ကျွန်တော်ဒါလေးပဲကျွန်တော် pass လုပ်လိုက်မယ်ဒီမှာကျွန်တော်တို့ alphabet အကြီးအတေပြီးရှင် symbol number တွေပါပြီးသားပေါ့နော်ဒီသုံးမျိုးကို mix ရိုက်ပြီးတော့strong ဖြစ်တဲ့ password တစ်ခုကိုကျွန်တော် create လုပ်ပါကျွန်တော်ပြီးတော့ sign လုပ်လိုက်ပါမယ် so we are creating your account ဆိုပြနေပါတယ်ဟုတ်ကဲ့ကျွန်တော်ခဏဆောက်လိုက်ပါမယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ OTP code ကြားခဲ့လို့ရှိရင်
ကျွန်တော်ဒီတိုင်းမှာစာပြီးပြသွားမယ်တကယ်တော့မကြခဲ့လို့ရှိရင်လို့ရှိရင်ဘလို OTP ကိုကိုယူရမလဲဆိုတော့ကျွန်တော်တစ်ချက်ပြန်ပြပေးမယ်ပေါ့နော်ဟုတ်ကဲ့โอเคมา OTP code တော့လာပါပြီတကယ်တော့ OTP code ကြားခဲ့လို့ရှိရင်တော့ကျွန်တော်ဆက်ပြပေးပါမယ် OTP code မကြားခဲ့လို့ရှိရင် OTP ကိုမကြားရင်ဘယ်လိုပြန်ယူရမလဲဆိုတော့ကျွန်တော်တစ်ချက်ပြန်ပြောပြပေးပါမယ်လောဆို OTP code လေးကိုကျွန်တော်ခဏလောက်စောက်ပေးလိုက်ပါမယ်ခင်ဗျာဟုတ် OTP code လေးကြားလာပြီ6255 6255ဟာလားနော်6255ဟုတ်တယ်ဆိုတော့ confirmနေလေပါမယ်ဒီမှာတော့ OTP code ကြာလာပြီပေါ့နော် OTP code မကြိုက်ရင်ဘာလို့လဲဆိုတော့ကျွန်တော်ပြောပြပေးပါမယ်โอเคဆိုတော့ကျွန်တော်အကောက်ကပွင့်ပါပါပြီကျွန်တော်ပွင့်သွားပြီဆိုတော့ပြောလို့မရပါဘူးချက်ချင်း disable ဖြစ်သွားမျိုးလေးရှိပါတယ်ဆိုတော့ disable မဖြစ်အောင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တစ်ချက်ပြန်ပြပေးပါမယ်ကျွန်တော် skip လုပ်လိုက်မယ်ကျွန်တော် next လုပ်လိုက်မယ် nextဟုတ်ကဲ့ဒီလိုအကောက်ပွင့်သွားတာ ਨੇ ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ search bar နေပြီးတော့တခုခုပေါ့နော် page post video တခုခုတခုကျွန်တော်တို့ share ပြီးတော့ကျွန်တော် like တွေ view တွေကြီးပြီးရမှာမယ်ပထမဒါလင်ကျွန်တော်တို့ Facebook အကောက်က activate ဖြစ်မှာပေါ့နော်ဟုတ်ကျွန်တော်ဒီကနေပြီးတော့PPC ညမာပေါ့ PPC MYAN ညမာ new PPC ညမာ new လို့ကျွန်တော်နှိပ်လိုက်မယ်နေပြီးတော့နော်လိုက်လေးတစ်ချက်လုပ်လိုက်မယ်လိုက်လေးဒါမှဒါလေးကျွန်တော်တို့ activate ဖြစ်မှာပေါ့နော်နောက်ဆိုချက်ချင်း disable တွေဖြစ်သွားတယ်ဒါမျိုးတွေပါ TPPC မှာမဟုတ်ပေါ့နော် channel ဟာတွေတဲ့လိုက်ပြီးတော့ like လုပ်လို့ရတယ်ကြိုက်တဲ့ video like ကြည့်လို့ရတယ်နော် video နှစ်ခုသုံးခုတော့ကြည့်လိုက်ကျွန်တော်လိုက်လေးပဲတစ်ချက် like လုပ်လိုက်မယ်အကောက်လေး activate ဖြစ်သွားပြီเนาะဆိုတော့ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ Facebook account ကို create လုပ်လို့ရတယ်ကျွန်တော်တို့ဒါတော့ကျွန်တော် website မှာပဲကျွန်တော် create လုပ်ရသေးတယ်ပေါ့เนาะကျွန်တော်နောက်တစ်ခုကဒီအောင်ကိုကျွန်တော်တို့ Facebook မှာ Facebook application မှာသွားပြီး login ဝင်မှာဆိုလို့ရှိရင်เนาะကျွန်တော် Facebook ထဲဝင်ပြီးရတယ်ကျွန်တော် forget password နေရာမှာကျွန်တော်ခုနကပြတဲ့ +959 iPhone number ကနေပြီးတော့ကျွန်တော်တို့ OTP ပြန်တောင်းပြီးတော့login ပြန်ဝင်ပါမယ်တကယ်လို့ OTP မကြခဲ့လို့ရှိရင်ဘာလို့လုပ်မလဲဆိုတော့ပထမတစ်ချက်နေဖြစ်ဖုန်းရဲ့ internet တွေ VPN တွေကျွန်တော်တို့ off နဲ့ off your phone ကိုကျွန်တော်တို့ပိတ်လိုက်မယ်ပိတ်လို့ရှိရင်ကျွန်တော်စင်ဝင်စင်တူကိုချိန်မယ်ပထမတစ်ချက်ဒုတိယတစ်ချက်ကကျွန်တော်တို့ဒီ application နဲ့ဒီ setting နဲ့သွားမယ် setting နဲ့သွားပြီးတော့ pay device မဆိုပါနော် pay Oppo Vivo pay ဟာမဆိုပါနော်ကျွန်တော်တို့ setting နဲ့သွားပြီးတော့ဆက်နေသွားပြီးတော့ app management file တစ်ချက်ဝင်ပါမယ်ပြီးလို့ရှိရင်စာသားလေးတွေနည်းနည်းလေးပြောင်းလဲသွားမှာပေါ့နော်တချို့ဖုန်းတွေဆိုရင် management ပဲပါမယ်တချို့လေး app ပဲပါမယ်ပေါ့နော် okay အဲ့ဒါဝင်ပြီးလို့ရှိရင်ကျွန်တော်တို့ default app ဆိုတာလေးတွေ့ပါလိမ့်မယ် default app လေး sorry default app လေးကိုတချက်ဝင်လိုက်ပါမယ်ထိုအခါမှာကျွန်တော်တို့မှာ message sorry message ဆိုတော့ကျွန်တော်တွေ့ပါလိမ့်မယ် message တွေတချက်ဝင်လိုက်ပါဒီမှာတော့ကျွန်တော် message တစ်ခုပဲပြနေပါပေါ့နော်တချို့ဖုန်းတွေမှာကျွန်တော် messenger ရဲ့Messenger မှာ activate ဖြစ်နေရ WhatsApp မှာ activate ဖြစ်နေရအဲ့ဒါ activate ဖြစ်လို့နေရအဲ့တော့ disactivate လုပ်ပြီးတော့ဒီ Messenger မှာ activate လေးတစ်ချက်လုပ်ပေးပါထိုကနေပြီးတော့ကျွန်တော်တို့ OTP code လေးကိုပြန်ပြီးတော့ရရှိနိုင်ပါမှာခင်ဗျဟုတ်ကဲ့အားလုံးပဲအဆင်ပြေလို့ညွှန်လင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီလို informative ဖြစ်တဲ့ video လေးကိုဆက်လက်ကြည့်ကြည့်ဆက်လက်ပြီးကြည့်ရှုရှင်လို့ဆိုတော့ကျွန်တော်အကောင့်လေးကို follow လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့